ရှေးခေတ်မြန်မာလူမျိုးတွေဟာအတိတ်နမိတ်ဓမ္မစနီးတွေကိုယုံကြည်ခဲ့ကြပါတယ်အတိတ်ဆိုတာကအကြောင်းအချင်းအရာကိုချင်းချင်းထောက်ဆပြီးနောက်နာကတ်မှာဘယ်လိုဘယ်ပုံဖြစ်မှာကိုကြိုတင်ဟောပြောနိုင်တဲ့အကြောင်းအချင်းအရာကိုဆိုလိုပါတယ်ဓမ္မဆိုတာကတော့ရှေးမှာဖြစ်လာမဲ့ဖိတ်ကူဆောင်ပြီးပေါ်လာတဲ့သချင်းမျိုးကိုဓမ္မလို့ခေါ်ပါတယ်စနီးကတော့ကာလအကာလနဲ့ဌာနမှာမိမိကြိုင်းမင်းတက်ရအချိန်ခါမှာပဲလိုအင်ခတ်သိမ်းကို9ချိန်တိကျွမ်းစေခြင်းတော့ဦးစွာပြောဆိုတဲ့ဇနဝါစကမာဂရဘာသာတွေကိုမှတ်ယူပြီးယူခဲ့ခြင်းကိုဇနီးလို့ခေါ်ပါတယ်ဘဝဆိုတာကတော့အလွန်ကြီးကျယ်တဲ့ဒုက္ခကြုံမဲ့အတွက်ကြိုတင်ပြီးအင်မတန်ကြောက်ရွံ့စေတဲ့အကြောင်းချင်းအရာတွေကြိုတင်ဖြစ်ပွားခြင်းမျိုးကိုဆိုလိုပါတယ်ဥမာအဖြစ်ဘုရားစင်တုတော်ရောင်ချီလွတ်ခြင်းဇေဒီပထိုးသို့မဟုတ်စင်တုတော်အနီးတွင်ထွန်းလင်းနေခြင်းစင်တုတော်တွင်မျက်ရည်ကျွေးသွေးစသည်တို့ကြာခြင်းဘုံနန်းပြတ်သက်မှအခိုးထွက်ခြင်းလကိုကျယ်ဖောက်ခြင်းကျေတုံလွတ်ခြင်းကောင်းကင်အလုံးမှချင်းချင်းနေခြင်းစသည်တို့ကိုဘဝအဖြစ်သတ်မှတ်ကြပါတယ်။ဒို့ဒီမဲ့ယနေ့ခေတ်မှာတော့ဘဝကိုနမိတ်အဖြစ်ရောထွေးသတ်မှတ်ထားကြတာကိုလည်းရံဖန်ရံခတွေ့ရတတ်ပါတယ်။မြန်မာတို့ဟာဇပူတီပါလက်ရတောင်ကျုံဩဘာနမိတ်ထုံးဆိုပြီးတော့အတိတ်နမိတ်တပေါင်းစနီးဘဝတို့ကိုယုံကြည်ခဲ့ကြပါတယ်။ယခုတင်ပြမှာတော့အာယုံ6ပါးနမိတ်ကောင်းနမိတ်ဆိုးတွေပဲဖြစ်ပါတယ်။မိမိကိုယ်တိုင်မြင်လိုက်သိလိုက်ခံစားလိုက်တဲ့နမိတ်ကအဆိုးလားအကောင်းလားခွဲခြားသိရှိနိုင်ဖို့ဖြစ်ပါတယ်။ကောင်းတဲ့နမိတ်ကိုတွေးမြင်ခံစားရရင်စိတ်ချမ်းသာမှုတွေကိုဖြစ်ပေါ်စေပြီးမကောင်းတဲ့နမိတ်တွေကိုတွေးရရင်တော့စိတ်ငြင်းရပါလိမ့်မယ်။ဒါကြောင့်အနာဂတ်မှာဖြစ်ပျက်မဲ့အကြောင်းအရာတွေကိုနိုင်ချိန်ပြီးစင်ချင်နိုင်မှပဲသိနိုင်မဲ့အကြောင်းကိုတင်ပြအပ်ပါတယ်။ပထမဦးဆုံးကတော့ရူပယုံနမိတ်လို့ခေါ်တဲ့အစင်းနမိတ်ပဲဖြစ်ပါတယ်။ကောင်းတဲ့ဣဋ္ဌနမိတ်တွေကတော့နံပါတ်၁ဘုရားပင့်ခြင်း၊နတ်ယုတ်ပင့်ခြင်းကိုမြင်လေ။နံပါတ်1ဒီဖြူတကွန်မျက်နှာချက်တစောင်းကိုမြင်နေ။နံပါတ်3နွားလာဥဒ္ဓပလဲရင်ကိုမြင်နေ။နံပါတ်4ပရိသာပင်ကြီးတီးနေသည်ကိုမြင်နေ။နံပါတ်5ရွှေလေးရွှေလောင်းလော်ခတ်နေသည်ကိုမြင်နေ။နံပါတ်6စီကားနေသောရေစိတ်ကိုမြင်နေ။9ရွှေငွေစိမ်းကြောင်းမြတ်ယရနာများကိုမြင်နေ။10ပျော်ပွဲစားသွားသည်ကိုမြင်နေ။9ကြဥ်ဘဲဥ်နွားနှုတ်တောင်းရသည်ကိုမြင်နေ။10အစာချီလာသည့်ငှက်ကိုမြင်နေ။11တန်သောနေရာတွင်ပိုးလောက်တွယ်နေသည်ကိုမြင်နေ။ဇနစ်အရွယ်လွန်နေသောခွေးနှုတ်ဆုပ်နေသည်ကိုမြင်နေ။13ကိုဝန်ရင့်နေသည်ကိုမြင်နေ။14အသီးသီးနေသောတစ်ပင်ကိုမြင်နေ။15တားပေါက်သည်ကိုမြင်နေ။16ကြာငါးမျိုးကိုမြင်ရနေ။19ကြည်လင်သောရေထဲတွင်ငါးများကူးခတ်နေသည်ကိုမြင်နေ။18လက်ဆက်သည့်မစင်ကိုမြင်နေ။19အရွယ်ရောက်သောယောက်ျားမိန်းမတို့၏အင်္ကာကိုမြင်နေ။20လတ်ဆတ်သောအသီးနှံကိုမြင်နေ21လူငယ်များပျော်ပျော်ပါးပါးကစားနေသည်ကိုမြင်နေ22ရောင်ရည်အိုးပန်းအိုးကိုမြင်နေ23ရေပြည့်သောအိုးခရုသင်စံတိုးစံကျင်ကိုမြင်နေ24အဝတ်ဖြူဝတ်စားထားသည်ကိုမြင်နေဒီနမိတ်တွေအားလုံးကကောင်းတဲ့နမိတ်တွေဖြစ်ပါတယ်မကောင်းတဲ့အနိဋ္ဌနမိတ်တွေကတော့နံပါတ်1ဖယားပထိုးပြုတ်ကျသည်ကိုမြင်နေနံပါတ်2ဖယားယုတ်တုနတ်ယုတ်တုကျိုးပဲ့သည်ကိုမြင်နေနံပါတ်3တောင်ကဘာပြက်ကိုမြင်လေ။နံပါတ်4ရေနောက်ကိုမြင်လေ။နံပါတ်5လဒစသည်ငှက်ဆိုးတို့ကိုမြင်လေ။6ရေမရှိသောအိုးကိုမြင်လေ။9အိုးကောင်းပြက်သည်ကိုမြင်လေ။10နားနှစ်ဖက်တွင်ပန်းပန်ထားသည်ကိုမြင်လေ။9ပိုးကျသည့်တစ်ပင်ကိုမြင်လေ။10ကတော့ဘွယ်တွေကပြော့နေသောငပြောသည်ကိုမြင်လေ။11အနီရောင်အဝတ်စာစသည့်အရောင်များကိုမြင်လေ။12ဈေးနီဈေးနှက်ကိုမြင်လေ။13ကြက်ခုတ်ချင်းခွေးချင်းချင်းကိုက်တီကိုမြင်နေ14လူနေရောက်အားရပါရရံဖြစ်နေတီကိုမြင်နေ15ငန်းမွေမွေဟောက်တို့ကိုမြင်နေ16ပချုပ်ထဲတွင်မီးတောက်နေတီကိုမြင်နေ19ထန်းစဉ်ပေါ်တွင်ကြီးနားတီကိုမြင်နေ18ခြေပြက်လက်ပြက်ခေါင်းပြက်အယုတ်ကိုမြင်နေ19စိုက်ရက်နေတီကိုမြင်နေ20ပလင်းကွဲနေတီကိုမြင်နေ21မိုင်းတွေပြီးငိုယုံနေတီကိုမြင်နေဒီနမိတ်ရဲ့အားလုံးကတော့မကောင်းပါဘူးတတိပြုရပါမယ်နောက်တစ်ခုကတော့တဒါယုံနမိတ်လို့ခေါ်တဲ့အတန်နမိတ်ပဲဖြစ်ပါတယ်ကောင်းတဲ့အိဋ္ဌနမိတ်တွေကတော့နံပါတ်1ခေါင်းလောင်းတံဂျေးစီတံကိုကြားလင်နံပါတ်2ဒုရိယတီမုတ်တံကြားလင်နံပါတ်3အယိတ်ယွတ်တံကြားလင်နံပါတ်4ဒေါင်းဂျိုးကြဆွေပြီးဆိုးငတ်တံများကြားလင်နံပါတ်5တာရုခေါ်တံကြားလင်နံပါတ်6ဗျောက်ဦးအမြောက်တံကြားလင်နံပါတ်9ဇီးကွက်မီတံကြားလင်ဒီနမိတ်တွေအားလုံးကတော့ကောင်းတဲ့နမိတ်တွေဖြစ်ပါတယ်။မကောင်းတဲ့အနိဋ္ဌနမိတ်တွေကတော့နံပါတ်1ချွဲချွဲပြစ်ပြစ်ငိုတံကြားရလင်။နံပါတ်2ညင်းညူတံကြားရလင်။နံပါတ်3ရှိုက်ကြီးတငင်ငိုတံကြားရလင်။နံပါတ်4
နာကျင်၍အော်ဟစ်တန်ကြားရလျင်နံပါတ်၅ဆဲရီတိုင်းထွာတန်ကြားရလျင်နံပါတ်၆တစ်တီတူစသည့်ငတ်ဆိုးထိုးတန်ကြားရလျင်ဒီနံပါတ်တွေကတော့မကောင်းပါဘူးတတိပြုပါနောက်တစ်ခုကတော့ကန္နာယုံနံပါတ်လို့ခေါ်တဲ့အနံနံပါတ်တွေပဲဖြစ်ပါတယ်ကောင်းတဲ့အိထနံပါတ်တွေကတော့နံပါတ်၁နန္ဒာတော်နန္ဒာစီရေမွေးအနံ့ကိုခံရလျင်နံပါတ်၂မွေးတော်ပန်းနှစ်သက်သောအနံ့ကိုခံရလျင်ဒီနံပါတ်တွေကတော့ကောင်းတဲ့နံပါတ်တွေဖြစ်ပါတယ်မကောင်းတဲ့အနိဋ္ဌနမိတ်တွေကတော့နံပါတ်၁အပုံနှံ့ကိုရခဲ့တယ်။နံပါတ်၂ပုံညီနှံစော်နေသောအနှံ့ကိုရခဲ့တယ်။နံပါတ်၃မိငေတဲ့အနှံ့ခံရတယ်။နံပါတ်၄နှလုံးနာစရာအနှံ့မျိုးနှံစော်တယ်။ဒီနမိတ်တွေကတော့မကောင်းပါဘူးတတိပြုပါ။နောက်တစ်ခုကတော့ရာသာယုံနမိတ်လို့ခေါ်တဲ့အရာသာနမိတ်ပဲဖြစ်ပါတယ်။ကောင်းတဲ့အိဋ္ဌနမိတ်တွေကတော့နံပါတ်၁ထောပတ်ထမင်းအုတ်ထမင်းစားရတယ်။နံပါတ်၂ယိုမျိုးစုံမုံမျိုးစုံတစ်တီကြီးငယ်စားရတယ်။နံပါတ်၃တကြပြားရည်ထညာတို့ကိုစားရလင်နံပါတ်၄ဖြော်ရည်မျိုးစုံတောက်ရလင်နံပါတ်၅အဲ့ဒီပစ္စည်းတွေကိုလက်ဆောင်ရခဲ့လင်ဒီနမိတ်တွေကတော့ကောင်းတဲ့နမိတ်တွေဖြစ်ပါတယ်မကောင်းတဲ့အနိဋ္ဌနမိတ်တွေကတော့နံပါတ်၁မကောင်းတဲ့အစာအစာကိုစားရလင်နံပါတ်၂ညံ့တဲ့အစာအစာတွေအရည်တွေကိုစားတောက်ရလင်ဒီနမိတ်တွေကတော့မကောင်းတဲ့နမိတ်တွေဖြစ်ပါတယ်နောက်တစ်ခုကတော့အတွေ့အထိနမိတ်တွေပဲဖြစ်ပါတယ်ကောင်းတဲ့အိဋ္ဌနမိတ်တွေကတော့နံပါတ်၁ကောသောမွေးရာဖြာကောင်းများကိုရရှိလင်နံပါတ်၂လုံကြီးပစိုးအင်းကြီးအစ်များရရှိလင်နံပါတ်၃ဒီအုတ်ထုပ်ကောင်းပေါင်းရခဲ့လင်နံပါတ်၄သင်္ကန်းလက်ဆောင်ရခဲ့လင်ဒီနံပါတ်တွေကတော့ကောင်းတဲ့နံပါတ်တွေဖြစ်ပါတယ်မကောင်းတဲ့အနိဋ္ဌနံပါတ်တွေကတော့နံပါတ်၁ကြွက်ကြိုက်တဲ့အိယာအဝတ်စားတွေရခဲ့ရင်နံပါတ်၂မီးလောင်တဲ့အိယာတွေအဝတ်စားတွေရခဲ့ရင်နံပါတ်၃စုပ်ပဲတဲ့အိယာတွေအဝတ်စားတွေရခဲ့ရင်ဒီနံပါတ်တွေကတော့မကောင်းတဲ့နံပါတ်တွေဖြစ်ပါတယ်နောက်ဆုံးနမိတ်ကတော့ဓမ္မယံနမိတ်လို့ခေါ်တဲ့စိတ်နမိတ်ပဲဖြစ်ပါတယ်။ကောင်းတဲ့အိဋ္ဌနမိတ်တွေကတော့နံပါတ်၁စိတ်ကြည်လင်နေလင်၊နံပါတ်၂ပျော်ရွှင်လင်၊နံပါတ်၃ကခုမြူးတူးလင်၊နံပါတ်၄ဝမ်းမြောက်ဝမ်းသာရှိမည်ဆိုလင်။ဒီနမိတ်တွေကတော့ကောင်းတဲ့နမိတ်တွေဖြစ်ပါတယ်။မကောင်းတဲ့အိဋ္ဌနမိတ်တွေကတော့နံပါတ်၁အလကားနေရင်ငိုခြင်းနေလင်၊နံပါတ်၂စိတ်လေးနေလင်၊နံပါတ်၃ဝမ်းနည်းနေလင်၊နံပါတ်၄စိတ်မချမ်းမသာဖြစ်နေလင်။ဒီနမိတ်တွေကတော့မကောင်းတဲ့နမိတ်တွေဖြစ်ပါတယ်။တတိပြုပါကောင်းတဲ့နမိတ်တွေကိုတွေ့ရင်စိတ်ချမ်းသာမှုတွေကိုဖြစ်ပေါ်စေပြီးတော့မကောင်းတဲ့နမိတ်တွေကိုတွေ့ရင်စိတ်ငြင်းရလိမ့်မှာဖြစ်တဲ့အကြောင်းကိုတင်ပြအပ်ပါတယ်ခင်ဗျာ။